Hello, my name is Lava. Hello. Jitu Amang, I will tell you to live by the Dikau Maga. General, she be hogging me. She be hogging me. My land, you are a woman. And I was a little sit there, a jerry, you know, that drew change, be a me up, pick up you. That be your man, Lenny, by you, you. Jibago, poop on Larry to be. Lenny, Larry to be. She lani be, so the how old. Cassie, they do like that, about Puma. You know, job, joke, jarily. Me no deal on your look. Pido dilomyo pinet bono. I lomyo low dina, mino a PMS way mono, didolia pitamalau bono. I don't know, mino dilo loaded at Josa Garo. Now, dear, who, but the other same time, finally. Ah, dear, let that through Kanzania, who's way, and I don't see my pogger. Mino alo loin, mino, piano, toca, pin in Ariba, Pumiala, so be only. I don't want to hold it through Sulia Chamajo, the lame video, in Ariba, Miala. Beyond my feminine window, are so resuia, who's on Nibios on a Piantrala needed, Tralama, who's way. Drogo, Doka, Pigere, Zanetti, Le Julare, Jumia, Le Jare, so that both are muted Pilan, you know. A Pierre Chojarole, the Sita Tegan, Yangara, Dichema, Jama, Tibago, Kubia, my swing, Ara, Jongi on Ludo, Ara, Dilo Bona Muri, Lobiama, Jame, so that reading it, Sotola, the honor, a good Alabo Bona Mulady, Bubi or Trila Niavi, Tahale, Rodado, Juan Fisiata, who wave or no, and I am a Patalule. Nelly Hogo, Nenemo Yamia, and Patalunia, do you know us, Lucian, to a blue yamas or do a cool one? No, Lobidoma, then I do pick up your mind to a go Udio, Totuare, Surehaga, do it. A Tayaji you will load a miare. No, Tayaji you load a miare, but Pilu, a Sakam Muru Baru, no diga, who Sai Taoyima, but there be doma, a Pida, Piwa, Major Muda, a Bilusi, a Queen, but there be doma, Tazin Tarade. Sigane Bubio Jada, no? I'm really a young pinet loan at Hajama do it. Supreme Lobo, young Pina, Chinyama, Juara, no? Oh, Gualumo, that oh, Tada, Chinyan, Pipido, Rilumi, who are Pipido P, Janet Lenadile, Julagate, Surahaga, Taga, a Pavi, a true, a twin Emma Uguda, a Chinyan Ugu, that Mia, Mia, like me, Nagamasu, Naram Nagam. Min nigger like those. Nigger so down, denying the kind of movement. Massica be a bee him or the heavy poop be gamma, a jaw on Twalagera, one dale, a imminent aya diagon, or I don't know di chima bono, di chima lare ludego. Oh, a tania, Toto mamma, a she can are Jonare bono, Jonare cajado, alumu, takugu, tete bono. Look at it as a teddy one or Yonjimu, Tanya on loop. Look at it as a teddy, the Hulipiavi or Lareha, Bobby or Gone, Pio, Lenem Babylane, Lenepavi Larane, Salusin, but Lenepavi Louis Velalusin, Ilia. Oh, second, you bang Ayoshi, a group or Lambe Bang Ayoshi, as we. Second, you got Tioga Guru, Lu Shenala Tolagalusin, Guruba Choyopedoi. Oh, Tuba Leo Vigeno. Leneba Balalusin, Kurosima Chalepidari, Dusima Lilevashi, Alumibono. Now the other Telego by Yulan, I am a solution. Hobama, don't let Leo, Leogu, don't let Bejanome, Duma Conalepidamabono. Alumibo, I don't Ari Kali, now buying Lome Ludi in Nele, the Kuli, a yard here on Bono, Tolagrea, Chiat here on Ludo, Changed in a bono, Dolaybo. Present the same yama with Tilo, Blue Baby, you know, the cool, a jounty at the cool, a jounty at the cool, my Nasum Banano, Bidu, Mena Muria, Piame, second you, Mondi, Piame, Bono, the Chuajaro, Bidubago, Mena Mura, and Mohu, Miona, and Mondi, and Mohu. Two Bowan, she yed to Nilo, Simabido, Bono, to Genejare, Yonibi, Alumio Bono, a Hobagale, then Pia, baby kindly. Don't I ever do through title measure a chain jagama, Meluda Melona Jama, a loaded same muri, let the churi, what we are, alumuri, and move, too many, my lady, show. Oh, Sakaloni, what we are, you know, too many got Pionle, the show, sailing in Nelly by Pionle, as you did. Oh, my Pionle, it is also Pionle, I don't know Pionle, I'm an in a lady on a row. Jim Watoni, I have it. Don't I ever pass the Lulu, Palulone, Alumibo, do a digger through Taining Tarin Niyama, Nita and Saito, Simbiambono, Alumuli, Goni, who
ဘယ်လိုပြောမလဲမျက်နှာตาပေးပြီးတော့ပေါင်းနေပြီးတော့မှအလိုက်ထိုက်ပြောနေကောင်တွေလည်းရှိရပေါ့တချို့ကကြတော့သမင်းလဲကြွေးထားသေးတယ်အလိုက်ထိုက်လည်းမပြောဘူးပေါ့နော်ဟိုဟွာလည်းမဖြစ်ဘူးတော်လှန်ရေးအတွက်လည်းတစုံတစားမှာပေါ့အားပေးစကားလည်းမပြောဘာမှမပြောတဲ့ကောင်တွေလည်းအများကြီးကြုံရတယ်ပေါ့နော်ဟုတ်အဲ့တော့ထွက်လာမယ်ဆိုရင်တော့အဲ့လိုမျိုးပေါ့နော်တခုခုထွက်လာကြရကိုခြေလံကိုခြေရာကြီးကိုကြံငဲအောင်လို့တော့တခုလုတ်ခဲ့တဲ့နေဆရာလေးပေါ့နော်မှတ်တမ်းပေါ့နော်တတိတမိုင်းပေါ့ပြီးတော့ကျတော့ဟိုဒီလိုမျိုးယူပြီးတော့ထွက်လာခဲ့ခြင်းအားဖြင့်ဘုရားဒီဘက်ကယုံကြည်မှုကိုလည်းရတဲ့အပြင်သူ့အတွက်လည်းကောင်းတယ်အခုတလိုင်းတပ်ဖွဲ့တွေကသူတို့ကိုချင်းမြင့်ငွေတွေပေးတယ်ဘုရားစစ်တပ်ထဲမှာအချို့ကတတလုံးလုတ်လာခဲ့တယ်အဲလုတ်လာခဲ့ပြီးတော့လုံးဝဘာမှမပါဘဲနဲ့ထွက်လာခဲ့မယ်ဆိုရင်ဒီကောင်ဒီဘက်မှာလည်းအာရှင်သာရက်တီဖို့အတွက်ကိုဆက်ပြီးတော့အာဘာမှအရင်နေမရှိဘာမှမရှိနဲ့လောက်ရမှာပေါ့နော်လောက်ရမယ်စစ်တပ်ကနေဒီလိုမျိုးထွက်သွားပြီဆိုရင်တည်းကသူ့ကိုလုံးဝဟိုကောင်တွေကဒါမကြည့်ဘူးလေနော်ဘာမှခံစား권ပေးမှာမဟုတ်ဘူးအဲကြတော့ထွက်လာတဲ့ချိန်မှာခုနကလက်ဆုပ်လက်ကင်လက်နဲ့ပေါ့နော်တူပဲဖြစ်ဖြစ်ရှေးပဲဖြစ်ဖြစ်ကိုဟာပဲဖြစ်ဖြစ်သူများဟာပဲဖြစ်ဖြစ်ပေါ့နော်အဲလိုမျိုးလေးယူဆောင်လာလိုက်ပြီဆိုရင်တလက်ကိုဘုံမှာဟိုကနေပဲတွက်နော်50နဲ့ပဲတွက်ဟမ်ဒါနှစ်လက်ဆိုတက်ရဟာဘုံစစ်တပ်ထဲကနေပြီးသူအသက်ပြည့်ပင်စင်အခုလို62ပေါ့နော်62ပြည့်သွားလို့ပင်စင်ယူသွားပြီဆိုရင်တော့မှပဲအဲ့လောက်ပမာဏမရအောင်လုံးဝမရအောင်လေနော်ဘူးရှေ့ရတစ်ချောင်းလုံးကျွန်တော်မြင်ခဲ့တာပဲနော်ဟိုက30 50 60ဒီလောက်လေးပဲရအဲ့တစ်တလုံးလောက်အောင်ပါအခုဆိုအဲ့လောက်ထိလောက်စရာမလိုဘူးပေါ့နော်အဲဒီဘက်ကတော်လိုင်းတက်ဖွဲ့တွေကလည်းကုညီရာရောက်လို့အဲ့ဥစ္စာလည်းအလားတက်မဖြစ်ဘူးကိုကချင်းမြင့်ငွေရမယ်ပြီးရင်နောက်ထပ်ကိုဘွားရှေ့ရအတွက်ရုံးကန်လှူရှားဖို့အတွက်ကိုအရင်းနှီးတစ်ခုလည်းဖြစ်တယ်ဆိုတော့ဒီလိုမျိုးယူဆောင်လာတာကိုကျွန်တော်တို့ကတော့အားပေးတယ်ပေါ့နော်အဲခုနကလို့အထဲတရားကောင်မှရှော့ခဲ့တာတော့လောကအတိုင်းတက်လွန်ပေါ့နော်အဲ့တော့အဲ့လိုဟာကြီးလည်းများများလုပ်ဖို့လိုတယ်ပေါ့နော်ဒါကလည်းကျွန်တော်တို့ခွန်အားဖြစ်စေတယ်အဲနောက်တစ်ခုကတော့ဘုံကဒါကြောင့်ဒါစစ်တပ်ရဲ့ရုံမှဘူးပေါ့နော်မင်းအောင်လည်းရုံမှဘူးပေါ့နော်ဟိုဒီကောင်ကဒီကျွန်တော်တော်လိုင်းတက်ဖွဲ့တွေတင်ပိုက်ထားတဲ့နေမြေတွေမှာဒီလေရင်တန်ကိုကြားတာနဲ့တင်ပေါ့နော်မနေရဲအောင်မအိပ်ရဲအောင်ဘလို့မှဒီနေမြေထဲမှာကောင်းကောင်းမွန်မွန်သွားလာလှုပ်ရှားမှုမလုပ်ရဲအောင်ပေါ့နော်အဲ့လိုပုံစံမျိုးကိုဖြစ်နေရမယ်ဆိုတဲ့ပုံစံမျိုးနဲ့သူကအမိတ်ပေးတယ်ပေါ့နော်လေရင်နဲ့ကျဲခိုင်းတယ်ပုံကျဲခိုင်းတယ်ဒါကြောင့်မလို့ဒါကျွန်တော်ပြောတဲ့အတိုင်းမှာပြောတဲ့ပုံတိုင်းမှာကိုပါနေတယ်ပေါ့နော်ဒါကနေ့စဉ်ရက်ဆက်လိုကိုဖြစ်လာတယ်ပြီးရင်ချုပ်ပြည်သူဆိုရင်သူကအခုဆိုအိုက်စိတ်တွေဝင်လာနေပြီပေါ့နော်ကျွန်တော်ကျမတို့ညဆိုရင်ကောင်းကောင်းမအိပ်ရဲဘူးအဲပြီးရင်ဝိုင်တွဲတော့ပါဘူးဆိုရင်သူကလေရင်နဲ့အဝေးရနေကြားရတယ်ပေါ့နော်အဲကြောင့်အဲ့လိုမျိုးကြားရတဲ့အချိန်မှာဒီနိုးတယ်ဆိုရင်ထပြီးတော့ရှောင်လို့အချိန်ရသေးတယ်ပေါ့နော်ခုနကျွန်တော်ပြောတဲ့ဒါဟိုဂရုတ်ချင်းနေမှာပဲဖြစ်ဖြစ်အဲအဲ့လိုမျိုးပုံစံမျိုးတွေမှာသူတို့ထပြီးတော့ဒါလေရင်တန်ကြားလို့နိုးရင်ထပြီးရှောင်လို့ရတယ်အခုကဒါဖိုက်တာလိုကောင်မျိုးဆိုရင်ညံ့တယ်ပေါ့နော်တန်ကြားနဲ့ဝုန်းဆိုရောက်နေပြီဘုံဆိုကျဲနေပြီပေါ့နော်အဲ့ကျဲတဲ့ထဲမှာကိုယ်စီမှာကျဲတယ်ဆိုရင်ကိုကဘာမှတော့မပြင်ဆင်ချင်မရဘူးဆိုပြီးတော့ညဘက်ဆိုရင်ကိုပဲကောင်းကောင်းမွန်မွန်မအိပ်ရဲတဲ့ပုံစံမျိုးတွေဖြစ်လာနေပြီအဲ့ကြောင့်လွတ်မြောက်သွားပြီဆိုတဲ့နေရာတွေကိုအခုချိန်ထိမလွတ်မြောက်သေးဘူးဆိုတဲ့ပုံစံမျိုးဖြစ်အောင်ဒီကောင်ကလုံနေတာပေါ့နော်လုံနေတာပြီးတော့ကျတော့သူလုံနေတဲ့ဟာအကုန်လုံးကတော်လိုင်းတက်ဖွဲ့ကိုမဟုတ်ဘဲနဲ့ပြည်သူကိုဖြစ်နေတာအဓိကတော့ပြည်သူကိုဒီတော်လိုင်းတက်ဖွဲ့ပေါ်မှာအမြင်ဆောင်အောင်ပြီးတော့ကျတော့အဲဒီတော်လိုင်းတက်ဖွဲ့တွေပြောတဲ့စကားတွေကိုနားမထောင်တော့အောင်တော်လိုင်းတက်ဖွဲ့တွေကဒါသူတို့တိမ့်ပိုက်ထားပြီးဆိုတဲ့နေမြေတွေမှာကောင်းကောင်းမွန်မွန်ပုံစံမျိုးဖြစ်အောင်ဒါပြန်လည်ထူထောင်ရေးလုပ်ငန်းတွေလုပ်ပေးနေတယ်ပေါ့နော်လျှက်စင်မီယာစာအင်တာနက်အသုံးပြုမှုအဆုံးပေါ့နော်အဲ့လိုလုပ်ပေးနေတဲ့အနေအထားမျိုးကိုမင်းတို့လုပ်နေတာလေငါတို့လေဘွားနေထိုင်ဖြက်စည်းပြမယ်ဆိုတဲ့ပုံစံမျိုးနဲ့ရုပ်ရုပ်မှမှစိတ်နဲ့လှုပ်လာတာမျိုးတွေတွေ့ရတယ်ဘုံက။အဲကြဒီလေတက်ကကောင်းနေကိုဒီအခုကျွန်တော်တို့ဆိုရင်ပြတ်မှတ်ထားပြီးတော့လှုပ်ဖို့အတွက်တိုက်တွန်းနေရရှိတယ်ဘောနော်။အဲ့တော့အဲ့ကောင်းနေကိုရောဒီအခုမင်းအောင်လည်းရဲ့စစ်တက်ကိုဘုံနေပါဘာပြောချင်လဲ။တော်တော်မယိုင်းနဲ့လှုပ်ရက်တွေ။အဲ့ဘာပြောချင်လဲဆိုတော့မင်းအောင်လည်းကညီလေးတို့ဒီပရမနိပြောခဲ့တဲ့စကားဝိုင်းလေးမှလည်းပါတယ်ဘောနော်။သူကတော့အဆုံးသူဒီရုံမှဖို့စဉ်းစားထားပြီးသားဘောနော်။စဉ်းစားထားပြီးသားဆိုတော့သူကအဲ့ဒီအဲ့ဒါကြောင့်မို့လို့သူကဒီပြည်သူတွေကောင်းကောင်းအိတ်လို့မရအောင်ကောင်းကောင်းအိတ်လို့မရရင်ဘာဖြစ်လဲအေးရပြဲမယ်အေးရပြဲရင်အဲသူကဟိုနေ့လည်းပဲအေးရတာတွေပြူရတာတွေတင်းချောင်ရတာတွေပုံရတာတွေရှိလာတဲ့အခါကျလို့ရှိရင်သူကတော်လိုင်းဘက်ကိုမျက်နှာမမူနိုင်တော့ဘူးအဓိကတော်လိုင်းဘက်ကိုအာယုံဆိုင်မှာတော့ပြီးရင်တော်လိုင်းတက်ဖွဲ့တွေကြောင့်ငါတို့တွေကလာကျဲခံရတာပါလားငါတို့စီဘက်ကိုလေရင်တွေဝဲနေပါလားဆိုတဲ့စိတ်မျိုးလည်းဖြစ်တော့အောင်လို့သူကဟိုရန်တိုက်ပေးတဲ့ပုံစံမျိုးလုပ်တာပေါ့ဟုတ်ဟုတ်ဟောပြည်သူတွေပထမတော့ तू ကဒီအာနာသိမ့်ပြီးတဲ့ဆဆချင်းမှာ तू ကခြေလင်းတက်တည်နေတဲ့နိုင်ငံလုံးကို तू ကအုပ်ချုပ်ဖို့စူးစမ်းခဲ့တယ်ပေါ့နော်ခြေလင်းနဲ့ထိုးစစ်ဆင်ပြီးတော့မှအုပ်ချုပ်ဖို့စူးစမ်းခဲ့တယ်ဒါပေမဲ့ခြေလင်းနဲ့ထိုးစစ်ဆင်တဲ့ဟာတွေကရက်တန့်ရက်တန့်ရက်တန့်သွားပြီးတော့မှနောက်တည်းတဖြည်းဖြည်းဆုတ်လိုက်ရပြီးတော့သူတို့စကုတ်ကတော်တော်ကျင်းလာတယ်ပေါ့နော်ကျင်းလာအချိန်မှာဘာမှမလုပ်လုပ်လို့မရတော့လုပ်လို့မရတော့တဲ့ခါကျတော့ဒီလေရင်နဲ့အဲပြည်သူကိုချင်းချောက်တယ်တော်လိုင်းတက်ဖွဲ့ကိုချင်းချောက်တယ်ပေါ့နော်အဲဒီလိုမျိုးလုပ်တာအဲ့ဒီမှာမှသူကတို့ပြည်သူတွေကဘာတွေဟွာဖြစ်လဲဆိုလေရင်ဆိုအင်မတန်မုန်းတီးတယ်ပေါ့နော်မုန်းတီးတဲ့ခါကျတော့သူကလေရင်မောင်းတဲ့
ိုင်လော့ကိုပဲမုံတီးကြတာဟုတ်ဟုတ်ပိုင်လော့ပဲမုံတီးကြတာအဲ့တော့ဒီပိုင်လော့လေရင်မော်တက်ဖို့အတွက်ဟုတ်တယ်နော်ပြီးရင်ဒီနေ့ထမင်းစားနိုင်မှုအတွက်ဒီနေ့ယူနီဖောင်းဝတ်နိုင်မှုအတွက်ဒီနေ့လမ်းလျှောက်နိုင်မှုအတွက်အားရင်နေဖြစ်အောင်ထမင်းချက်ကျွေးနေတာဒီကောင်မိမဟုတ်ဟုတ်နော်လူပြိုဆိုရင်လည်းဒီကောင်ရဲ့တပည့်တွေရဲဘော်တွေရိတ်တာကတာဝန်ခံနေပေါ့နော်အဲဒါဒါကလည်းထောက်တိုင်တစ်ခုလို့ဟုတ်တယ်ပြောလို့ရတယ်ပြီးရင်ဒီကောင်လေရင်မော်တဲ့ရင်ဒီကောင်လေမောင်းတဲ့ကောင်ဆက်ကရိယာကြောင့်နားမလဲဘူးဘုံကြီးရေဘယ်လိုတက်ဆင်ရမလဲဆိုတော့နားမလဲဘူးနားလိမ့်အောင်မယ်ရိတ်ဖန်းတန်မှန်းပဲပေါ့နော်အဲ့လောက်ပဲနားလဲမယ်အဲ့တော့သူ့စီမှာဘာရေးရှိရ EO တွေရှိရအင်ဂျင်နီယာနဲ့ officer ပေါ့နော်ဒီ EO တွေကသူကလေရင်အဲဟိုဘောလေဘောတက်လို့ရမင်းအောင်သူကအင်ဂျင်ကိုဆစ်ဆစ်ပေးလေးဝိုင်းအကောလုံးဆစ်ဆစ်ပေးတယ်ပြီးလို့ရှိရင်သူကဒီဟိုဘောဘုံကြီးတွေတက်ဆင်ပေးတယ်အဘယ်နေရာကိုဘယ်လိုပြစ်ဖို့ဘယ်လိုလုပ်ဖို့ဆိုတဲ့ဟာတွေအဲသူက target တွေမြေပုံညွန့်တွေထည့်ပေးလိုက်တယ်ပေါ့နော်ဟုတ်တယ်အဲ့ဒီကောင်တွေရှိမယ်ဟုတ်တယ်ပြီးတော့ရှင်တက်လို့ရမင်းကဝေသာကိုပေးတဲ့ဟုတ်တယ်ဝေသာပေးတဲ့ကောင်တွေရှိမယ်အဲ့တော့ပိုင်လော့တယောက်တည်းကိုပဲအဲတို့တွေကမဲနေမယ်အစားပေါ့နော်အဲ့တော့ပိုင်လော့ရဲ့ main မှလည်းတာဝန်ရှိတယ်ဟုတ်တယ်ဘာလို့ဆိုပြည်သူကိုတက်ဖို့အတွက်သူယောက်ျားကိုအားရင်ဖြစ်စေအောင်ထမင်းကျွေးတာထမင်းချက်ကျွေးတာဒီကောင်မဟုတ်တယ်ဒီကောင်မနဲဒီကောင်မဒီကောင်မတွေကိုဒီကောင်မတွေကိုလည်းတခုခုပေါ့နော်တခုခုဆိုတာကဥမာတရင်အတီကြရတဲ့အခါမျိုးသူတို့အပြင်ထွက်တဲ့အခါမျိုးအဲဒီကသူတို့ဝင်နေကြအထယ်တိုင်းနေရှိမယ်နော်ဝင်နေကြလက်ဝဲရတနာဆိုင်နေရှိမယ်ဟုတ်အဲခေါင်းလျှော်နေကြသပင်ဆိုင်နေရှိမယ်ဟုတ်တယ်အဲ့လိုမျိုးတွေပေါ့နော်အဲ့ဒီဟာလေးတွေမျက်နှာပေါင်းတင်တဲ့နေရာလေးရှိမယ်လက်သက်လာပြင်းတဲ့နေရာလေးတွေရှိမယ်ဒီလိုနေရာတွေကဆိုတော့တို့ပြည်သူတွေတခုခုတိမယ်ဆိုလို့ရှိရင်ဒါတွေရတဲ့တခုခုလုတ်တင်နေဆိုတဲ့ဟာပေါ့နော်ဟုတ်တယ်သူတို့ကသူကတော့အဓိကတောက်တယ်ပြီးသွားရင်နောက်ပိုင်းဆက်ဆက်ပြီးတော့ဆောနာပြောခဲ့တဲ့အတိုင်းပဲပေါ့နော်အဲ့တော့ပြည်သူကိုဒုက္ခပေးနေတာကပိုင်လော့မဟုတ်ပိုင်လော့တယောက်တည်းမဟုတ်ပါဘူးပိုင်လော့ကိုလေဘော်ရောက်အောင်အထိဝိုင်းဝန်းပန်းမိုးပေးတဲ့လူအားလုံးမှာတပည့်သားတမီးကနေစပြီးတော့မိသားစုအထိပါတယ်ဟုတ်တယ်တာဝန်ရှိရဆိုတော့ပြောပြတာပေါ့နော်ဟုတ်တယ်အဲ့တော့အဲ့ဒါကိုသူတို့ကဘယ်လိုပြောရမလဲဆိုဟာမဆိုင်ဘူးလေလောက်တာကသူအဲကျွန်တော်တို့နဲ့မဆိုင်ဘူးကျွန်တော်တို့နဲ့မဆိုင်ဘူးအဲ့ဒါဆိုလို့ရှိရင်ဖြောင်းပြပြောပြဒီလောက်တည်းကမှားယွင်းနေတယ်ရှင်ကျွန်မချက်ချွေးရဲ့ထမင်းကိုစားပြီးတော့ရှင်လေဘော်တက်ပြီးပြည်သူကိုတပ်ပြစ်မှာအဲ့ဒီရှင်ဒီလို့မလုပ်ပါနဲ့လားဟုတ်လားဒါမျိုးတွေယောက်ျားကိုနားဝင်အောင်ပေါ့နော်တရားဟောတင်နေဆိုတဲ့ဟာလေးလည်းပြောပြခြင်းတာပေါ့ပြောခြင်းတော့ပြီးတော့ကျတော့ဟိုခုနဟိုပေါ့နော်ဘိုးပြောတဲ့အထဲမှာပါတယ်ဗျာသူကဒီခုဒါအမျိုးသမီးတွေကရောသူတို့မိသားစုတွေကရောပြီးရင်သူတို့ရဲ့တပည့်သားသမီးတွေရောဒီလိုမျိုးလုပ်တဲ့အခါမှာအခုဆိုပြည်သူတွေကပေါ့နော်ဟိုညဆိုမအိပ်ရဲတာမျိုးအဲပုံစံမျိုးတွေအရဆာဖြစ်လာနေတယ်ဗောနော်အဲကြတော့အခုသူတို့လှုပ်တယ်လို့ပဲအောက်မှာဝက်လဲနေတယ်သူတို့တက်ဖွဲ့တွေတချို့နေရာတွေမှာအများကြီးပဲရှိလာနေပြီဗောနော်ဒါကြောင့်တိထားတဲ့ချို့စကန်းကြီးတွေဗောနော်စကန်းအကြီးကြီးတွေလုံးဝအိတ်လည်းမအိတ်ရဲဘူးအဲပြီးရင်ဟိုကြီးတောင်မချိုးရဲဘူးအဲပြီးရင်ထမင်းတောင်မချက်စားရဲဘူးအဲလိုမျိုးဝိုင်းဝန်းပိတ်ဆို့တော်လိုင်းတက်ဖွဲ့တွေကဝိုင်းဝန်းပိတ်ဆို့ခံထားရတဲ့တကယ်စကန်းကြီးတွေလည်းရှိလာနေပြီဗောနော်အဲ့တရင်ကောင်းတွေလည်းမကြခင်ကြားရဖို့ရှိပါတယ်အဓိကတော့ကျွန်တော်တို့ဒါသူတို့လှုပ်သမျှအလုပ်တိုင်းမှာဗောနော်သူတို့ပြန်ပြီးတော့ဝက်လယ်မဲ့အရာတွေကအောက်ချင်မှာတကယ်အများကြီးဖြစ်ပြနေရအများကြီးရှိရဗောနော်အဲ့ကြတော့ဘလို့ပဲဖြစ်ဖြစ်အဲသူလှုပ်တဲ့အလုပ်ကတော့သူကတော့ရန်သူကရန်သူအလုပ်ကိုလှုပ်တယ်ဗောနော်အဲ့တော့ရန်သူလှုပ်လိုက်တဲ့အလုပ်ကြောင့်မလို့ကျွန်တော်တို့တစ်ဖက်မှာစိတ်ဝမ်းကွဲတာတွေမဖြစ်ကြဘူးဗောနော်သိခွဲခံရတာမျိုးတွေမဖြစ်ကြဘူးအမြင်ဆောင်တာမျိုးတွေမဖြစ်ကြဘူးအခုချိန်မှာအရန်အရေးကြီးတယ်ဗောနော်အဲ့ကြောင့်မလို့ဒါကြောင့် NUG ဝင်ကြီးကလည်းတရုတ်ဆန်နဲ့ပတ်သက်လို့သတိပေးထားတာရှိတယ်ဗောနော်အဲ့ကြတော့အဲဥစ္စာလေးတွေကတော့ကျွန်တော်အမြဲတမ်းသတိထားပြီးတော့အဲကျွန်တော်အချင်းချင်းမှာစီစီလုံးလုံးနဲ့အဲလုံးဝဒီတလင်းအောင်ဒီအထိဒီကောင်းနေဘလောက်ရက်ဆက်ရုံမှာပါစေကျွန်တော်အဆုံးထိသွားမယ်ဆိုရဲဟိုးခနေရချထားတဲ့ရီမန်းချက်ပန်းနိုင်ကိုကျွန်တော်အဆုံးထိရှောက်ကြဖို့လိုတယ်ဆိုတာလေးကိုဒီနေ့ကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်